တဲ့မီဒီယာဓမ္မတွေကိုရာဇဝတ်တားလို့သဘောထားပြီးဖန်ဆီးထောင်ချနေတဲ့လောက်ရက်ကိုရှုံချကြောင်းနဲ့ဖန်ဆီးခံထားရတဲ့တဲ့မီဒီယာဓမ္မတွေကိုပြန်လွတ်ပေးဖို့နိုင်ငံတကာမြန်မာတဲ့ BNI နဲ့လွတ်လပ်တော်မြန်မာတဲ့မီဒီယာကောင်စီ IPCM တို့ကတောင်းဆိုလိုက်ပါတယ်တဲ့အပြုတ်စုံကိုစမားရတင်ဆက်ပေးထားပါတယ်စစ်ကောင်စီတပ်က Development Media Group DMG တဲ့တင်ဌာနကတဲ့တင်ထောင်းတဲ့ရုံးဝတ်ထမ်းတွေကိုနှိရှိထောက်တဲ့ချမှတ်ခဲ့တဲ့အပေါ် BNI နဲ့ IPCM တို့ကအခုလိုထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်DMG သတင်းတော့တွေကိုသတင်းမီဒီယာပုံမှန်နဲ့လည်းတရားစွဲတာမဟုတ်ပြတကယ်တော့အကြမ်းဖက်ဥပဒေပေါ့နော်50နှစ်ကာကြီးနဲ့ဆွဲတာရယ်တကယ်လို့သတင်းတော့ဥပဒေရသတင်းတော့အလုပ်ကိုလုပ်တော့ဘာဘလို့ပုံမှန်နဲ့မှတကယ်ကဖန်စီအရေးယူပိုင်ခွင့်မရှိပါဘူးအဲ့ဒါကိုကျွန်တော်တို့အဓိကရှုတ်ချတာပါမီဒီယာသမားမီဒီယာလုပ်ငန်းလုပ်တာဘာဥပဒေမှချိုးဖောက်မှုမရှိပါဘူးသူတို့စစ်ကောင်စီအောက်ကအဲ့မတိုင်ခင်2008ဥပဒေတမ်းမှာတော့မှသတင်းမီဒီယာဥပဒေတမ်းမှာမီဒီယာသမားများဟာလွတ်လပ်စွာသတင်းရယူခွင့်ရှိပါတယ်ဆိုတဲ့ဟာကပါတာပြီးသားပေါ့နော်အဲ့ဒါတွေကြောင့်မလို့သူတို့သတင်းမီဒီယာကောင်စီနေနဲ့ဟိုသတင်းမီဒီယာတွေကိုယ်အလုပ်ကိုလှုပ်တာဟိုဘလို့ပုံမှန်ပဲတက်ပြီးတော့ဖမ်းမှန်ကျွန်တော်နဲ့လက်မခံနိုင်ပါဘူးခင်ဗျာစစ်ကောင်စီဟာအပြစ်မဲ့တည်သမားတွေအပါအဝင်အယက်သားတွေကိုဖမ်းဆီးတပ်ဖြတ်တာမတရားဥပဒေတွေနဲ့ဖမ်းဆီးထောက်ချတာတွေကိုကျူးလွန်တာဟာတည်င်းမီဒီယာလူလက်ခွင့်နဲ့လူအခွင့်အရေးကိုချိုးဖောက်တာလို့ IPCM ရဲ့ဇူလိုင်လ2ရက်နေ့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်စစ်ကောင်စီကတည်သမားတွေကိုအမျိုးမျိုးချိန်ချောက်ဖမ်းဆီးထောက်ချမှုတွေအပြင်လူထုဖက်ကလည်းတည်ရယူတိပိုက်ခွင့်မရှိအောင်ညီမျိုးစုံနဲ့ပိတ်ပိနေတဲ့အတွက်ရှုတ်ချကြောင်းနိုင်ငံတကာမြန်မာတည် BNI ရဲ့မီဒီယာဖွံ့ဖြိုးရေးကော်မတီဥက္ကဋ္ဌအာမီကပြောပါတယ်တည်နောက်တွေကရာဇဝတ်မှုတွေကျူးလွန်နေတဲ့ဇက်တိုက်ကျူးလွန်နေတဲ့ဒီစစ်ကောင်စီတပ်ရဲ့လုံဆောင်နေတဲ့ဟာတွေကိုကျမတို့ကဖော်ထုတ်တယ်ဆိုတော့ဒီမှာရာဇဝတ်သားမဟုတ်တဲ့ကျမတို့ကိုရာဇဝတ်မှုကျူးလွန်နေတဲ့စစ်တပ်ကအခုလိုမျိုးပြစ်ဒဏ်ချမှတ်တာဟာဆိုလို့ရှိရင်ဒါကဒါကိုကြည့်မယ်ဆိုလို့ရှိရင်လည်းဒါကကျမတို့ပြည်သူတွေစီကိုတည်င်းပေးတဲ့အခါမှာပြည်သူတွေဘက်ကနေတည်င်းရယူပိုင်ခွင့်တိပိုင်ခွင့်တွေကိုမရှိအောင်ညီမျိုးစုံနဲ့ပိတ်ပင်နေတဲ့ဟာမျိုးလို့ပြောလို့ရတယ်ကျမတို့အရင်လောက်တာတွေဖြစ်တဲ့အတွက်ကျမတို့ဒါကိုပြပြသားသားဆန့်ကျင်နေနိုင်ငံတကာမြန်မာတည်င်းမီဒီယာ BNI အနေနဲ့ DMG တည်င်းဌာနကတည်င်းထောင်းတဲ့ရုံးဝန်ထမ်းတယောက်ကိုစစ်ကောင်စီကအလုတ်ကျန်တဲ့နှိရှိထောက်တဲ့ချမှတ်မှုကိုကန့်ကွက်ရှုတ်ချပြီးရခိုင်ပြည်သားမကတနိုင်ငံလုံးမှာတည်င်းလူလက်ခွေပိတ်ပင်မှုတည်င်းသမားတွေအပေါ်ဖိနှိပ်မှုတွေကိုအမြန်ဆုံးရက်သက်ဖို့နဲ့ဖန်ဆီးထားတဲ့တည်င်းသမားတွေအားလုံးပြန်လွတ်ပြေးဖို့တောင်းဆိုတယ်လို့ဇူလိုင်လ3ရက်နေ့မှာထုတ်ပြန်ကြေညာထားပါတယ်နိုင်ငံတကာမြမတည်င်း BNI အဖွဲ့ဝင်တဖွဲ့ဖြစ်တဲ့ DMG ရဲ့တည်င်းထောက်ကူထက်အောင်ကို2023ခုနှစ်အောက်တိုဘာလ29ရက်နေ့မှာစစ်သွေးမျိုးဝင်ကဘာကွင်းမှာပြုလုပ်တဲ့တည်င်းကျူလာပြင်းနဲ့ဆုံးဆန်စိန်လောင်းပွဲမှာဓာတ်ပုံရိုက်နေတုန်းစစ်ကောင်စီကဖမ်းဆီးခဲ့ပါတယ်ဒါအပြင် DMG ရုံးကိုလည်းဝင်ရောက်စီးနင်းခဲ့ပြီးရုံးဝထံကိုစိုးဝင်းအောင်ကိုထက်မှန်ဖမ်းဆီးခဲ့ပါတယ်သူတို့ရဲ့တည်င်းအဲလူခွေရှုဖောက်မှုတွေကိုကျွန်တော်တို့ကကိုငွေကွက်ကကျွန်တော်တို့ကဖော်ပြတဲ့ဟာရှိတယ်အဲနောက်တစ်ခုကကျွန်တော်တို့လုပ်တဲ့ဟာကဒီမြန်မာလိုတစ်ခုနေမှောက်ဖို့အင်္ဂလိပ်လိုလေးလုပ်တဲ့ခါကျတော့ဟိုထိရောက်မှုကပိုပြီးတော့ရှိတယ်ကျွန်တော်တို့ဟိုနိုင်ငံတကာတည်င်းမီဒီယာစုလည်းကျွန်တော်တို့စီကတစင်ရောက်တော့ပေါ့နော်အဲကြောင့်မလို့ကျွန်တော်တို့ကမျက်မှုကျွန်းနေတာလို့ကျွန်တော်တို့မြင်ပါတယ်ဖန်စီခံထားရတဲ့ DMG တည်င်းထောက်ကိုထက်အောင်နဲ့ရုံးဝထံကိုစိုးဝင်းအောင်တို့ကိုစစ်ကောင်စီကဇွန်လ28ရက်နေ့မှာအလုတ်ကျန်းတဲ့ထောက်တဲ့၅နှစ်စီချမှတ်လိုက်ပါတယ်